Facebook ရွာရုပ်ရှင်စကားကြီးယုံတင်ပြီးရဲ့နောက်မှာပြည်သက်တွေအားပေးမှုများပြခဲ့တာကြောင့်Facebook ရွာနှင့်ရုပ်ရှင်စကားကြီးကိုဆက်လက်ရိုက်ကူးဖို့စီစဉ်ခဲ့ကအခုလာမှာတော့ပုံမှန်မှရိုက်ကူးရေးတွေစတင်နေပြီဖြစ်တယ်လို့သိရပါတယ်။အဲဒီလို Facebook ရွာနှင့်ရုပ်ရှင်စကားရိုက်ကူးမှုကိုတော့ဒရိုက်တာရာဇဝင်ကိုနဲ့ပဲဆက်လက်ရိုက်ကူးခဲ့တာဖြစ်ပြီးရိုက်ကူးရေးလုပ်ငန်းတွေနဲ့ပတ်သက်လို့အောင်တီရီရုပ်ရှင်ထုတ်လုပ်ရေးထုတ်လုပ်သူဒေါက်တာကျော်ကျော်ဦးကအခုလိုပဲပြောပါတယ်။ ဟုတ်ကဲ့ကျွန်တော်တို့အောင်တီရီရုပ်ရှင်ထုတ်လေးရပါတယ်။ဒီဖေ့စ်ဘွတ်ရွာနှစ်ရုပ်ရှင်စကားကိုအခုစရိုက်ကူးနေတယ်။ကျွန်တော်တို့ဥပမာပေါ့နော်။ဥပမာစပြီးတော့ဥပမာဒီထွက်ကရွာလေးတွေမှာကျွန်တော်တို့စရိုက်နေပါတော့။ဟုတ်ကဲ့ခုဒီဖေ့စ်ဘွတ်ရွာနှစ်ကတော့ကျွန်တော်တို့ပရိသတ်တွေရွာရဲ့အခုချိန်မှာဖေ့စ်ဘွတ်တုံးနေတယ်ဆိုတော့ဖြစ်ကိုပေါ့နော်။ခုမှာကစားနေဟာလေးပ
စားတာပါဟုတ် Facebook ရွာနှစ်စကားမှာတော့ Facebook ရွာတက်မှာပါဝင်ခဲ့တရုတ်ဆောင်တွေအပြင်တရုတ်ဆောင်ထက်အောင်ရှိုင်းဂျင်းနီရွှေရွှေအစားရှိသူတွေနဲ့အခြားတရုတ်ဆောင်အများစုတွေပါဝင်လာကြ Facebook ရွာတက်တဲ့တရုတ်ဆောင်တွေပုံပုံများများမှာဖြစ်တယ်လို့သိရပါတယ် Facebook ရွာနှစ်ရုပ်ရှင်ဇာတ်ကားရိုက်ကူးမှုနဲ့ဇလန်းအကြောင်းအရာတွေနဲ့ပတ်သက်ပြီးအောင်တည်ရုပ်ရှင်ထုတ်လုပ်ရင်းထုတ်လုပ်သူဒေါက်တာကျော်ကျော်ဦးကအခုလိုပဲပြောပါတယ်ဇက်ပုံစံကတော့ကျွန်တော်တင့်နဲ့တော့မဆိုင်ဘူးပေါ့နော်အဲ့လိုပုံစံမျိုးလေးပေါ့ဒါပေမဲ့ဇက်ကောင်ကတော့ကျွန်တော်မထိုင်လေးပင်ဒီလေဒီဇာတာအယူမလေးပေါ့နော်အဲ့ဒီဟာကိုတော့ကျွန်တော်ပြန်သုံးထားပါတယ်ဒီမှာလူစိတ်ကြိုက်ကြိုက်တဲ့ character ပေါ့နော်မထိုင်လေးနဲ့လေဒီဇာတာကအရင်လဲစိတ်ကြိုက်ကြိုက်ကြတော့ခုနှစ်မှာလည်းအဲ့ဒီပုံစံနဲ့မထိုင်လေးကိုလေဒီဇာတာဖြစ်နေပဲဆက်ပြီးတွေ့ရမှာဖြစ်ပါတယ်ယနေ့ပြောဆောင်နေရတော့ကျွန်တော်ပုံစံလေးနဲ့ကြောင်းထားတယ်ဇက်ကလည်းစိတ်ဆုံးရာဖြစ်ရဲ့နဲ့တော့မဆိုင်ဘူးပေါ့နော်နောက်ထပ်အကြောင်းတစ်ခုပေါ့ဟုတ်ကဲ့ဇလန်းဖြစ်တခုကိုကျွန်တော်ဆန်တီးရိုက်တာမဟုတ် Facebook ရွာနှစ်ရုပ်ရှင်ဇာတ်ကားကြီးကိုပုပ်ပါအနည်းရှိရွာတွေမှာပဲအဆအဆုံးရိုက်ကူးသွားဖို့ရှိပြီး Facebook ရွာ1ကိုရိုက်ကူးခဲ့စဉ်ကတော့တလင်ဘက်ကရွာမှာတောက်ရိုက်ကူးခဲ့တာဖြစ်တယ်လို့သိရပါဗျာ